Yeah, okay, now that I'll delete. So, I'm going to CO2, not carbon dioxide system, but firefighting, but that not CO2 system. Now, do not worry about the net. Three way bar, not three way bar net, but that's it. I'll leave it in the swimming market. เออปรมาตุเนาะดิซีรีส์ซิสเต็มเจ้าเราเนาะเนาะไม่ပြောခင်မှာซีรีส์ซิสเต็มเนี่ยပတ်သက်တဲ့เนาะဒီသူရဲ့ဘေးစစ်ပေါ့เนาะဘေးစစ်တွေကျွန်တော်တို့အရင်ဆုံးစပြီးတော့ပြောပါအဲသူရဲ့เนาะဘေးစစ်ဆိုကျွန်တော်ကဘယ်လိုရှိလဲဆိုတော့ဒီ CO2 ဘော်ဒယ်ပေါ့เนาะစီယူဘော်ဒယ်တွေကအများကြီးเนาะစီယူကန်နဲ့မှာရှိနေတယ်အဲ့ဒါကျွန်တော်အဲ့ဒီစီယူဘော်ဒယ်တွေကဒီကเนาะကီးကမကျွန်တော်ပါလဲဆိုတော့သူကအလုတ်လုပ်တဲ့ခါမှာစီယူနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမှာဆိုနှစ်ပိုင်းပေါ့เนาะအပိုင်းနှစ်ပိုင်းခွဲပြီးတော့ပြောပါတယ်အဲ့တော့ပိုင်းနှစ်ပိုင်းကဘာလဲဆိုရင်ကျွန်တော်က အင်ဂျင်နီယာဖိုင်ယာကိုကျွန်တော်တို့ကနှိမ့်တဲ့အခါမှာသူကဘာလဲဆိုတော့အင်ဂျင်နီယာကိုနှိမ့်တဲ့အခါမှာအင်ဂျင်နီယာကျွန်တော်ကဖိစ်ပဲအပြောင်းလဲမရှိဘူး။နောက်အင်ဂျင်နီယာကဒီသမော်ဒယ်ဆိုဒီအင်ဂျင်နီယာကဒီလိုပဲဖြစ်မှာ။ကာဂိုခိုးကြတော့အဲ့လိုမဟုတ်ဘူး။ကာဂိုခိုးကြတော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကာဂိုခိုးကသေးတဲ့ကာဂိုခိုးရှိတယ်၊ကြီးတဲ့ကာဂိုခိုး
ူကဒီဆေးဖြစ်ဖို့အတွက်ပေါ့နော်ဒီဘတ်ဟက်တွေကိုထားတဲ့အခါကျတော့ကာဗိုဟိုဒရိုက်တစ်ခုကစိုက်ကံမတူဒါဆိုကျွန်တော်တို့ပြောချင်တာကဘာလဲဆိုအဲ့လိုစိုက်မတူတဲ့အခါကျတော့ကျွန်တော်ဒီက CO2 တွေကိုလွတ်တဲ့အခါမှာ CO2 ဘော်ဒီအရေအတွက်ဒီမတူတော့နောက်တစ်ခုနဲ့တစ်ခုကျွန်တော်ကမတူတော့ဘူးပေါ့အဲ့တော့ကြီးတဲ့ကာဂိုဟိုးဆိုရင် CO2 ဘော်ဒီများများလွတ်အောင်သေးတဲ့ကာဂိုဟိုးဆိုရင်ကျွန်တော်နည်းနည်းပဲလွတ်လို့ရအဲ့လိုမျိုးတွေကျွန်တော်တို့ကပြောင်းမှာနောက်တစ်ခုနဲ့တစ်ခုကမတူအဲ့တော့ဘာပြောချင်လဲဆိုတော့ကာဂိုဟိုးလွတ်ရတာတစ်ခုနဲ့တစ်ခုမတူဒါကြောင့်ကာဂိုဟိုးလွတ်တဲ့ခါကစနစ်ကနောက်ကကျွန်တော်ထားတာရှေ့မှာကျွန်တော်ခုစပြီးတော့ဆွေးနွေးမဲ့စနစ်က engine room ပေါ့ engine room fire ဖြစ်တဲ့ခါမှာ engine room ကိုကျွန်တော်ကမီးငြှိမ်မှုအတွက်နော်အဲ့ဒီ system ကကျတော့အရင်လာအဲ့တော့မီးငြှိမ်မှု system မှာသူကဘာရှိလဲဆိုတော့ဒီ CO2 ကိုလွတ်တဲ့အခါမှာငါဒီ CO2 လွတ်တဲ့ bottle ပေါ့ CO2 ဖြစ်တဲ့အခါမှာဒီ bottle တွေအများကြီးပဲချိန်ထားတယ်ဒီမှာကျွန်တော်ပြထားနော် engine gun ကိုကျွန်တော်လွတ်ပင်ထားတယ်အဲ့ဒါကိုသူက series ပေါ့တခါတည်းတန်း series ချိန်ထားဆိုတော့အကုန်လုံးကိုကျွန်တော်ကဘူးတွေကိုလိုက်ဖွင့်စရာမလိုပဲနဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ pilot bottle ပေါ့ pilot bottle ကိုကျွန်တော်ဖွင့်ရအောင် pilot bottle ကိုဖွင့်လိုက်တဲ့အခါမှာ pilot bottle ကနေပြီးတော့နော် CO2 line တွေကိုနေတွေဝင်လာ CO2 ဝင်လာတော့နော်ဒီမဟုတ် CO2 ဝင်လာ CO2 ဝင်လာပြီး CO2 ကဒီမှာလာပြီးတော့ဒီ cylinder ထဲမှာလာပြီးတော့နော် CO2 gas တွေဝင်လာ pressure တောင့်ပေးတဲ့အခါကျတော့ဒီမှာဒီ pressure ဒီ cylinder ထဲမှာရှိတယ်နော်ဒီကောင်လေးကအောက်ကိုဆင်းလာပြီးတော့ဒီကျိုးကိုသူကဆွဲချသွားကျိုးကိုဆွဲချသွားရတော့သူကျိုးကဒီမှာချိန်ထားတာချိန်ထားတဲ့အခါကျတော့ CO2 တွေတန်းစီပြီးတော့အကုန်လုံးနော်ဘားတွေကိုတခါတည်းဆုပ်ဖွင့်ပြီးသားဖြစ်သွားတော့ဖုံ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 ဆိုတခါလဲတန်းစီပြီးတော့เนาะအဲ့ဒီဘားတွေရအကုန်လုံးဖွင့်ထွက်သွားတယ်အဲ့ဒီပုံစံမျိုးပဲเนาะအလုပ်လုပ်ဖို့ဖြစ်ပါအဲ့တော့เนาะဒါဆိုရင်ကျွန်တော်ကဘာလို့เนาะအဓိကထားပြီးတော့ပြောမလဲဆိုတော့ဒီ CO2 ကိုလွတ်တဲ့အခါမှာเนาะဒီ engine room ကိုလွတ်တဲ့အခါမှာ pilot bottle ကိုစပြီးတော့ဖွင့်ရအောင် pilot bottle ကိုစောက်ဖွင့်လိုက်တဲ့အချိန်မှာ pilot bottle ကနေ CO2 တွေထွက်လာမယ်เนาะဒီ pressure လာတောက်မယ်တောက်တဲ့အခါမှာဒီကောင်ဆွဲချမယ်တန်း CO2 တွေကိုအကုန်ဆွဲဖွင့်သွားတော့သူကဒါ automatic system လို့ပြောလို့ရတယ်တခါလဲချိန်ထားပြီးတော့စက္ကန့်နဲ့လွတ်မယ်ဆိုရင်နော်ဆိုတော့ဘယ်ကနေလွတ်မလဲပေါ့ဘယ်ကနေလွတ်မလဲဆိုရင်နေရာနှစ်နေရာရှိတယ် CO2 gun ထဲမှာနော်ဒီ pilot bottle ကိုဖွင့်မယ်ဟာပေါ့နော် CO2 gun ထဲကနေ pilot bottle ကိုဖွင့်ပြီးတော့ကျွန်တော်လွတ်လို့ရတယ်နောက်ထပ်တစ်နေရာကတော့ကျွန်တော်ပါလဲဆို engine room entrance engine room အဝမှာနော် engine room အဝမှာလဲကျွန်တော်ရှိတယ်အဲ့ဒါလည်းဒီတိုင်းပဲသူကနော် CO2 bottle ကိုကျွန်တော်ကဒီအတူတူပဲနောက်တစ်ရာဒီ studio လေးသူကချိန်ထားတာအဲ့ studio လေးကဒီ pilot bottle ကိုလာချိန်ထားတယ် pilot bottle ကိုဆွဲဖွင့်တာဆွဲဖွင့်လိုက်တယ်ဆိုရင်ဒီက gas တွေကဝင်လာမယ်နော် CO2 gas တွေဝင်လာမယ်
ဒီ cylinder လေးထဲမှာ pressure တောက်မယ်ဒီတိုင်းမဲ့ကျတော့ stroke ဖွင့်သွားအတူတူပဲဒါဆိုနှစ်နေရပေါ့နောက်ကျတော့နှစ်နေရနေသူ့ကိုလွတ်လို့ရ release လုပ်လို့ရတယ်တနေရကတော့ CO2 ကနေရနော် CO2 ကနေရနေကျတော့လွတ်တာဖြစ်ပါတယ်နောက်တနေရတော့ engine entrance ကနေလွတ်တာဖြစ်ပါနော်အဲ့ဒါလေးကိုကျွန်တော်နောက်တစ်ခါ CO2 လွတ်တော့မယ်ဆိုရင်ကျွန်တော်ကမလွတ်တော့မယ် CO2 ကိုလွတ်ရတဲ့အကြောင်းရင်းကကျွန်တော်ကနောက်ဘာကြောင့်လဲဆိုတော့မီးငြိမ်သတ်ခြင်းလို့မီးငြိမ်သတ်တဲ့အခါမှာကျွန်တော်ကဘယ်လိုမျိုးတွေမီးငြိမ်မလဲမီးငြိမ်သတ်နည်းတွေကနော်ဘယ်လိုတွေရှိမလဲပေါ့အဲ့မှာနော်ဆရာတို့နဲ့ကျွန်တော်တို့ဘာလို့စပြီးတော့နော်ဆွေးနွေးဖို့လို့လဲဆိုတော့ဆရာတို့ fire tracking ဆိုတာကျွန်တော်ကစပြီးတော့ဆွေးနွေးဖို့လို့ပါနော်အဲ့တော့အနာသုံးနာရှိပါတယ် fire tracking ပေါ့နော်ဒါကျွန်တော်တို့သိပြီးသား air ပေါ့နော် air လို့ပြောတာဒီတနည်းအားဖြင့်ကျွန်တော်ဘာလို့ပြောတာလဲဆိုတော့ oxygen ကိုပြောတာနော်နောက်တစ်ခုကကျွန်တော်ဘာလဲဆိုတော့ fuel မီးလောင်မှုအတွက်လောင်စာရှိရနော်ပြီးကျွန်တော်ဘာရှိရမလဲဆိုတော့ heat ပေါ့အပူချိန်ရှိရအဲ့မှာကျွန်တော်ကအပူချိန်ကလည်းရှိမယ်နော်လောင်စာကလည်းရှိမယ်လေရလည်းရှိမယ်ဒါဆိုရင်ကျွန်တော် fire ပဲမီးလောင်နေ fire tracking ရဖြစ်တယ်နော်နောက်ပိုင်းမှာတော့ကျွန်တော်ကအနာသုံးနာမှုတော့အနာလေးနာဆိုပြီးတော့နော်အလေကောင်မှာတချို့ကလည်းထဲအနာသုံးနာအလေကောင်မှာထဲ chain reaction မှာဒါ reaction ကစက်တိုက်ဖြစ်နေရအဲ့ဒါကိုကျွန်တော်မီးလောင်နေလို့ပြောတယ်အဲ့တော့နောက်ဆုံးကျွန်တော်မီးတက်တဲ့ဟာကိုနော်ဆရာတို့နဲ့ဆက်ပြီးတော့ကျွန်တော်စွေးနေမှာမီးတက်ရင်ကျွန်တော်မီးကိုဘယ်လိုတတ်မလဲနော်မီးကိုဘယ်လိုတတ်မလဲဆိုတော့လွယ်လွယ်ပဲပြောရင်တော့မီးလောင်ရင်ဘာလုပ်မလဲရေနဲ့ထိုးမယ်ရေနဲ့ညှိမယ်ရေနဲ့တတ်မယ်နော်ဒါကျွန်တော်ကလေးတောင်ပြီးမီးလောင်ရင်ဘာလုပ်လဲရေနဲ့ပတ်ပေါ့အဲ့တော့ရေနဲ့ပတ်တာဘာလုပ်တာလဲဟောဒီအနာကိုဖြုတ်တာ heat ကိုကျွန်တော်ဖယ်ထုတ်တာနော်မီးလောင်တဲ့အတွက်အပူချိန်ကအရင်မြင့်နေရေနဲ့ကျွန်တော်ကပတ်လိုက်တယ်ပတ်လိုက်တာနဲ့ share ဆိုတခါလဲအမှုတွေထွက်သွားမီးလောင်နာကိုရေနဲ့ညှိနေတယ် share ဆိုအမှုတွေထွက်တာအဲ့ဒါသူကဒီနော် heat ကိုသူကစုပ်ယူပြီးတော့ transfer လုပ်လိုက်တယ်ဒါကြောင့်ကျွန်တော်ကတနည်းအားဖြင့်တော့ပြောမယ်ဆိုရင်ရေနဲ့မီးလောင်တဲ့အခါမှာကျွန်တော်ရေနဲ့ညှိနေတယ်ဆိုတော့ဆရာတို့ကမလုပ်နေတာဆိုဟောဒီဘက်အနာကိုဖယ်ထုတ်တယ် heat ဆိုတဲ့အနာကိုဆရာတို့ကဖယ်ထုတ်တာဖြစ်တယ်နော်ဆိုတော့ heat ဆိုတဲ့အနာကိုဖယ်ထုတ်တယ်ဒါဆိုကျွန်တော်ကနောက်တစ်ခုကကျွန်တော် fuel ကိုဘယ်လိုဖယ်ထုတ်မလဲ fuel ကိုဘယ်လိုဖယ်ထုတ်လဲဆိုတော့ကျွန်တော်တို့အခုဟိုရက်ွက်တွေထဲမှာမီးလောင်ရင်ကျွန်တော်တွေ့တယ်မီးတဲ့အဖွဲလေးလာမီးလောင်တယ်အိမ်တိုင်းမီးလောင်မီးလောင်တဲ့အိမ်ကိုနော်ဆိုတော့ဓာတ်ရိုက်ရေနဲ့ပတ်တယ်ပြီးဘေးမှာရှိတဲ့အိမ်တွေကိုဖျက်ချတာပေးမှရှိတဲ့အိမ်နှလုံးနော်ဆိုတော့အထောင်ဆုံးအိမ်ဖြစ်နေတော့သူကတလုံးနဲ့ဖြတ်ခံမဟုတ်အလဲမှရှိရဆိုရင်ဘေးနှစ်ဖက်ကိုဖြတ်ဒီလိုအပ်မဲ့ဆိုရင်နောက်ကကန်နေနောက်ကအိမ်ကိုဖြတ်ချောင်းအရှိရလက်မှချရဆိုရင်ဝီးရဆိုရင်တော့အရှိဥထားမယ်နောက်အရှိရအိမ်ကလည်းကန်နေလို့ဆိုအရှိပါဖြတ်မယ်နောက်မီးလောင်တဲ့အိမ်ကအလဲမှရှိတယ်ဘေးရအိမ်တွေကိုဖြတ်ချတယ်ဘာဖြစ်လို့လဲ why မလောင်သေးဘူးဘေးရအိမ်တွေကမီးမလောင်သေးဘူးဒါပေမဲ့သူကဖြတ်ချတယ်ဘာလို့ဖြတ်ချတာအဲ့ဒါကြောင့် fuel ကို remove လုပ်တယ်မီးလောင်စရာမရှိတော့ဘူးဆိုမီးတွေမကူးတော့မဟုတ်ဆိုရင်မီးကကူးသွားမှာပေါ့နောက်ဆိုတော့ပိုဆိုးတာအရင်ခေတ်ကကျွန်တော်တို့ငငယ်တုန်းကပေါ့ရက်ွက်တွေထဲမှာဒီအခုလည်းရှိပါတယ်နောက်ဆိုတော့ဟိုမမရရက်ွက်တွေကြတော့တို့ဘာဖြစ်လဲဆိုတော့ဓနီမိုးထရံတာပေါ့နောက်ဆိုတော့အဲ့လိုဟာမျိုးတွေကြတော့မီးလောင်မှုအင်မတန်လွယ်တော့ဒီဘက်ကအပူချိန်နဲ့လောင်ပြီဆိုတာနဲ့ဘေးကအိမ်ကကျင်းနေကူးတော့မှာမဖြတ်ချလိုက်ကူးမှာမီးရအဲ့တော့သူကဘာလုပ်လဲလဲမီးမကူးခင်တော့ဂျိုပြီးတော့ဖြတ်ချလိုက်လောင်စာကိုရှက်ဖယ်ထုတ်လိုက်နောက်လောင်စာကိုဖယ်ထုတ်တဲ့မီးနဲ့တို့မီးကိုညှိနေဒါကကြတော့ဖြူရဲကိုဖယ်ထုတ်တဲ့နော်အခုနရေနဲ့ညှိနေရေနဲ့ညှိနေဆိုတော့ဒါကြောင့်အပူချိန်ကိုဖယ်ထုတ်တာဒါဆိုကျွန်တော်လေကိုဖယ်ထုတ်လေကိုဖယ်ထုတ်ဖို့ကြတော့ကျွန်တော်ဘာနဲ့ဆရာတို့နမူနာပြမလဲဆိုဖျောင်းနေတဲ့တိုင်းကျွန်တော်ထောင်းထားနောက်ထနာပြောင်းနိုင်ကြတော့စပွဲမှာထွန်းထားတယ်ပြီးအပွားနေခွက်တလုံးပေါ့လုံနေတဲ့နော်ဆိုတော့ထံခွက်တစ်ခွက်နဲ့ဖြစ်ဖြစ်ခွက်တစ်ခွက်နဲ့ကျွန်တော်အုပ်လိုက်အုပ်လိုက်တယ်ဆိုရင်ဒီကောင်ဘာဖြစ်သွားလဲဆိုတော့ပထမတော့မီးကအုပ်လိုက်ခါမှာလောင်နေသေးတယ်ပြီးဒီခွက်ထဲမှာရှိတဲ့လေပေါ့လေကအောက်ဆီဂျင်ရှိတယ်အဲ့အောက်ဆီဂျင်ကုန်တဲ့ကုန်တော့ဒီမီးကဖုတ်ဆိုသူ့ရမငြိမ်းသွားဘာမှလုပ်စရာမလိုဘူးခွက်နဲ့အုပ်ထားလိုက်ခဏနေပြဖွင့်ကြည့်မီးရသေးနေတယ်ထဲမှာမီးငြိမ်းသွားတယ်ဘာကြောင့်မီးငြိမ်းသွားတာလဲအောက်ဆီဂျင်ကသူကဒီခွက်ထဲမှာရှိတဲ့အောက်ကလည်းအပိတ်ကိုအပွားလည်းခွက်နဲ့အုပ်ထားတယ်လုံနေတာနော်ဒီထဲမှာရှိတဲ့အောက်ဆီဂျင်ကုန်တဲ့အထိအောင်ဒီကောင်reaction ဇက်တိုက်တွေဖြစ်တယ်မီးလောင်အောက်ဆီဂျင်လမ်းကုန်သွားဒီကောင်ဘုံဆုံမီးရတူတူနေသွားဘာမှလုပ်စရာမလိုနော်အဲ့ဒါဘာလုပ်လိုက်လဲဆိုလေကိုဖယ်ထုတ်လိုက်တာဒါဆိုကျွန်တော်ကမီးလောင်ချင်းကိုလေ့စားလိုက်တဲ့အခါမှာမီးလောင်ချင်းကဒီအနာသုံးနာကြောင့်ဖြစ်တယ်အဲ့ဒီအနာသုံးနာကိုကျွန်တော်တို့ကတစ်ခုခုကိုဖယ်ထုတ်နိုင်တယ်ဆိုမီးကိုနှိမ့်တတ်တယ်နော်ဒါကြောင့်အခုနရေနဲ့ဖြန်းပြီးတော့မီးကိုနှိမ့်တယ်ဆိုတော့ကျွန်တော် heat ကိုဖယ်ထုတ်တာနောက်အခုနကျွန်တော်အိမ်နေမှာမီးလောင်နဲ့ဘေးကအိမ်နေဖြတ်ချတယ်ဆိုတော့ fuel ကိုဖယ်ထုတ်တာဒီဘက်ခက်ကတော့တိုက်တွေပါလိဖြစ်တာပြီးဆိုရင်တော့ဒါဟိုတိုက်ကိုအိမ်ကိုဖြိုချစရာမလိုဘူးပေါ့နော်သူကဘာလဲဆို border cooling လုပ်ပြီးတော့ရေနဲ့ပဲဖြန်းပေးထားရင်ရဖြိုစရာမလိုတကယ်လို့ဘေးရအိမ်ဒီခုနလိုဒနီမိုးထရံကအိမ်တသားအိမ်ဖြစ်မှာမီးလောင်မှုလွယ်တဲ့ဟာမျိုးဆိုရင်တော့ကျင်းတေဒီကောင်ကဖြတ်ချမဖြတ်ချရင်တော့သူကမီးရကူးမှာနော်အဲ့တော့ပြီးကျွန်တော်ကခုနလေကိုဖယ်ထုတ်တယ်ဖျောင်းနိုင်လေးကိုနော်ကျွန်တော်ခွက်နဲ့အုပ်တာနဲ့ဥပမာပြခဲ့တယ်အပြင်မှာလည်းကျွန်တော်ကဘာလဲဆိုတော့စီမီးပေါ့နော်စီမီးလောင်စီမီးတော့ကျွန်တော်ငငယ်ကမီးတွေနော်မမှန်တဲ့အချိန်မှာမီးရအင်မတန်ပြတ်တဲ့အချိန်မှာကျွန်တော်အိမ်ဒီမှာနော်စီကြီးခက်ကြလည်းမမီသေးတဲ့အခါကျတော့ကျွန်တော်ဘာလို့ရလဲဆိုတော့စီမီးခွက်ထုံးရနော်မီးခွက်ထဲမှာတက်စီနော်မီးအိမ်တို့မီးခွက်တို့တက်စီတွေဒီဇယ်တွေထည့်ပြီးတော့ထုံးထွက်တဲ့အခါမှာမတော်တဆခလေးတွေပါတွေဆော့ရင်းနဲ့နော်ဒီကောင်မှောက်ကြသွားတယ်ဆိုတော့ဒီကောင်မီးထလောင်းတယ်နော်ခွက်ထဲကစီရထွက်လာအပြင်မှာမီးရရှိအောင်လို့ထလောင်းလောင်းပြီဆိုရင်ကျွန်တော်ကကြောက်ရလန်နဲ့ရေနဲ့ပတ်ပတ်ရအောင်ပတ်လိုက်ရဆိုရင်အဲ့ဒီကောင်စီမီးစီရနေလောင်းတာဖြစ်တဲ့ရေနဲ့ပတ်လိုက်ရင်စီရရေနဲ့တူရောပြီးတော့ပြတ်သွားအဲ့ဆိုမီးရပူပြီးတော့ area ကျကျပြတ်သွားနော်ရေနဲ့ကျွန်တော်တို့ကမပတ်ရမီးလောင်းပြီဆိုရင်ဘာလုပ်ရလဲဆိုတော့ငယ်တော့ကတော့ရက်ွက်ထဲမှာဆိုရင်တော့သူကဘာလုပ်လိုက်လဲဆိုခွက်နဲ့အိတ်တို့နော်ခဏလုံကြီးထူထူတို့စောင့်ထူထူတို့ရေနဲ့ဆုပ်ပြီးတော့အဲ့ဒီမီးလောင်းနေတဲ့စီမီးပေါ့နော်စီတွေနဲ့ပြန်ပြီးတော့ခုနမီးခွက်မှောက်ပြီးလောင်တဲ့ဟာမျိုးစီတွေနဲ့ပြန်ပြီးလာအဲ့ပေါ်ကိုကျွန်တော်ကအုပ်ချလိုက်တယ်ခုနအိတ်ကိုရေဆိုးပြီးအုပ်ချလိုက်ရတဲ့ဒါကျွန်တော်မီးငြိမ်းသွားတယ်နော်ဒါမှမဟုတ်လည်းခုနဆောင်းထူးထူးရေဆိုးပြီးအုပ်ခြေထောက်နဲ့တက်နေလိုက်အဲ့ဒါဘာလုပ်တယ်လဲဆိုတော့သူကလေကိုတားပလိုက်တာ
လေနဲ့เนาะမထိအောင်သူကတားပလိုက်တာအုပ်လိုက်တာအုပ်လိုက်တဲ့အတွက်သူကဒီငိုရှိနေတဲ့အောက်ဆီဂျင်ကုန်သွားတဲ့အချိန်မှာအောက်ဆီဂျင်ထပ်မရတော့မရတော့တဲ့အချိန်ကျတော့သူကဘာဖြစ်သွားလဲဆိုတော့မိရငိမ့်သွားနောက်ခဏဒါကဘာလဲဆိုရင်ကျွန်တော်ကအဲကိုဖယ်ထုတ်တဲ့ဟာကုန်ပုံမှာရှာအခုခေတ်ကျတော့ပစိုးစုပ်တွေเนาะဆောင်စုပ်တွေဟိုဟာဂရနိတ်တွေနဲ့ကြီးအုပ်ဆရာမလို့တော့ဘာလဲဆိုတော့ဖုန်းပေါ့အမြုပ်နဲ့ကျွန်တော်ကတတ်တယ်เนาะဒါကြောင့်ကျွန်တော် fire fighting တင်တဲ့နေမှာလဲဆရာတို့တွေ့လိမ့်မယ်စီမီယိုငိမ့်ဘာလို့ वाले ကျွန်တော် CO တိုက်ရဲ့မထိုးရအောင်เนาะဖုန်းနဲ့ဖုန်းအရှင်ကြောင်နဲ့ CO တိုက်ရဲ့ထိုးလိုက်ရင်ပြန်ထွက်သွားပြန်ထွက်သွားရင်ပို့ပြီးတော့မီးရပို့ပြီးတော့ပြန်သွားရင်ကျင်းရတော့ပို့ခတ်သွားအဲကျွန်တော်ဘာလို့ဆိုတော့မီးလောင်နေတဲ့အနည်းဆုံးမှရှိတဲ့နိုင်ရန်ကိုလှမ်းထိုးရတယ်နိုင်ရန်လှမ်းထိုးတော့နိုင်ရန်နေတစီစီနေအမြုပ်တွေကဆင်းလာဆင်းလာရင်ဆင်းလာရင်ဆင်းလာရင်မီးကိုအုပ်သွားတာအုပ်သွားပြီဆိုတော့မီးကသူ့လိုလိုငြိမ်းသွားတယ်เนาะဒါဘာလို့တာလဲဆိုတော့လေကိုဖယ်ထုတ်တယ်เนาะအောက်ဆီဂျင်ကိုဖယ်ထုတ်တယ်မီးဖြစ်ပါတယ်အဲ့တော့ဒါဝင်ဆယ်ရုံးနဲ့ကျွန်တော်ဘာကြောင့်ဆွေးနေနေတာလဲဆိုတော့အခုကျွန်တော်လုံမဲ့အောက်ဆီဂျင်ကိုဖယ်ထုတ်တဲ့မီးနဲ့မီးငိမ့်မှဖြစ်ပါတယ် CO2 ဆိုတာကเนาะဒါကြောင့်မလို့ကျွန်တော်အဲ့ဒီအကြောင်းကိုတိတိကျကျပိုင်ပိုင်နေနေဆရာတို့ကသိထားမှရမဟုတ်ဘဲနဲ့ကျွန်တော် CO2 လွတ်ဆိုလွတ်ချလိုက်တာပဲရှိတယ်ပြီးလဲပြီးတော့မီးကမငြိမ့်ဘူးဒါခဏခဏကျွန်တော်ပြဿနာတက်တယ်ဘာကြောင့်ပြဿနာတက်တာလဲအခုနအထဲထဲမှာရှိတဲ့ validator တွေကိုတိတိကျကျမပိတ်ဘူး blower တွေတိတိကျကျမပိတ်မပိတ်တဲ့အခါကျတော့ CO2 ကဝင်တော့ဝင်သွားတယ်ပြီးလဲပြီးတော့ validator တွေ blower တွေက oxygen တွေကထောက်ဝင်နေတဲ့အခါကျတော့မီးကမငြိမ့်တော့မငြိမ့်တဲ့အချိန်ကျတော့တမောမှာငြိမ့်စရာလည်းမရှိတော့ဘာကြောင့်လဲဆိုတော့ limited ပေါ့ CO2 ကကျွန်တော်တို့စီမှာအများကြီးမရှိဘူးကို့မှာရှိတဲ့ဟာနဲ့ဒီမီးကိုကျွန်တော်ထိထိရောက်ဘယ်လိုငြိမ်းမလဲเนาะဒီအကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒါကိုစပြီးတော့ fire tracker ကိုစပြီးတော့เนาะဆရာတို့နဲ့ဆွေးနွေးတာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ခုနဟာလေးကိုကျွန်တော်ကပြန်ပြီးတော့ပြောမယ်ဆိုရင်เนาะသူကဘယ်လို system နဲ့လုပ်ထားလဲဆိုတော့ဒီ CO2 ဘူးတွေကိုကျွန်တော်ကတဘူးချင်းစီကိုလိုက်ပြီးတော့ရိုက်ဖွင့်ရမယ်ဆိုရင်ဒါကเนาะအဆင်မပြေ reasonable မဖြစ်ဘူးမဖြစ်တဲ့အတွက်သူကဒါတွေအားလုံးကို series ချိန်ထားတယ်เนาะဒီမှာကျွန်တော်เนาะ release เนาะ cylinder ထဲမှာလာပြီးတော့ဒီကောင်တွဲထားတယ်ဒါဒီက pilot board နှလုံးကိုဖွင့်ထလိုက်တယ်ဖွင့်ထလိုက်တော့ရှူးဆိုပြီးတော့ gas တွေကဒီထဲဝင်တာဟိုလာဒီမှာတောက်ပြီးတော့ဒီကျိုးကိုဆွဲချတော့ဆွဲချတဲ့အချိန်မှာဒီက CO2 တွေအကုန်လုံးဖုံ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 တော့အကုန်လုံးပွင့်ထွက်သွားပြီးတော့ CO2 gas ကထွက်လာထွက်လာပြီးတော့မှအဲ့ gas ကနေပြီးတော့ဒီ pipeline ကနေတခါလဲလူကျင်တဲ့နော် second ကိုလွတ်တယ်ဆိုတော့ second နဲ့သူကရောက်သွားတာနော်အဲ့ဒါကိုကျွန်တော်တို့ကအခုစပြီးတော့ဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ဒီမှာတို့စပြီးတော့ပြောထားတဲ့ဟာက pilot board နော် CO2 system CO2 system မှာကျွန်တော် pilot board ဆိုတာလေးရအဲ့ဒါပဲ CO2 master release ဆိုပြီးတော့ဒီမှာကျွန်တော်ပေးထားပါတယ်နော်အဲ့ဒါ CO2 release လုပ်တဲ့နော်ဒီ cabin လေး cabinet လေးပေါ့ pilot board ပေါ့အဲ့ဒီကောင်တော့တင်မောကသေးတယ်ဗျာ။နော်ဒီဟာကကျွန်တော်တင်မောတစီရနေပြီးတော့ reference ယူပြီးတော့ယူထားဆိုတော့တန်ငယ်1000ဝန်းကျင်လောက်ရှိတဲ့ဟာပေါ့နော်။ဒါကြောင့်သူကဟို pilot board ရဲ့တေးတေးတင်းနေရတကယ်တော့ကျွန်တော် pilot board ရဲ့တင်မောကြီးသွားပြီဆို pilot board ရဲ့လည်းအကြီးနှလုံးဖြစ်လိမ့်မယ်နော်။နှလုံးတော့ထားရတယ်များတယ်ပုံမှန်အဖြစ်ပေါ့နော်။အဲ့တော့ master release system condenser 2 number ဆော့နော်။ CO2 pilot cylinder လည်းနော် CO2 pilot cylinder အဲ့တော့တခါတည်းမှာသူကဘာမှမဟုတ်ဘဲနဲ့ CO2 pilot cylinder အကြောင်းပြောပါဆိုရင်ယူတဲ့နော်ဘာလို့ပြောမှမသိဘူး CO2 တော့ကိုကသိတယ် pilot လည်းသိတယ် CO2 pilot cylinder ဆိုတော့ဘာမှမသိပဲလဲသွားနော်အဲ့ဒါဒါ master release system ကိုပဲနောက်တစ်ပြည့်ကျွန်တော်ပြောရင် CO2 pilot system လို့ပြောရနော် one that CO2 sputtering system is to be used in the engine room မှာတုံးမှာဖြစ်ပါတယ်ဒါကြောင့်ဆရာတို့ခုနကျွန်တော်ဆွေးနွေးခဲ့တယ်ကျွန်တော်တို့အခုဆွေးနွေးမယ့်အကြောင်းအရာနှစ်ပိုင်းခွဲပြီးတော့ဆွေးနွေးမှာဖြစ်ပါတယ်တစ်ပိုင်းကကျွန်တော်တို့က engine room မှာဖြစ်တဲ့ fire ကိုဘယ်လိုညှိမ့်မလဲဆိုတော့ကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်နော်နောက်တစ်ပိုင်းကတော့ကျွန်တော်ကခုနပြောတယ် cargo hold မှာဖြစ်တဲ့ fire ကိုဘယ်လိုညှိမ့်မလဲဒါကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်နော်pressures of CO2 gas in the pilot cylinder inside the master release control valve you used to open the valve series of CO2 cylinder in CO2 เนาะအဲ့တော့ series of CO2 cylinder ဆိုတာခုန CO2 gas ထဲမှာရှိတဲ့အလုံးပေါင်းမြောက်များစွာကိုပြောတာဖြစ်ပါတယ်เนาะဆိုတော့အများကြီးပဲချိန်ထားတယ်အဲ့ဒီကလည်း CO2 gas ထဲမှာရှိတယ်အဲ့ဒီ CO2 gas တွေကိုအကုန်လုံးဆွဲဖွင့်ဖို့အတွက်ဒီဟာက pilot board ဖြစ်နေတုံးတယ်เนาะအဲ့တော့ဒီမှာကျွန်တော်ဒီမှာဘားလေးရှိတယ် operation ကဘယ်လိုလုပ်မလဲ operation ကတော့ open the cabinet door ဆိုတာဒီဟာလေးကိုပြောတာပါเนาะဒီဟာတကားလေးကိုဖွင့်တာအဲ့ဒီတကားလေးကိုဖွင့်တာနဲ့သူကအင်ဂျင်ကန်ထဲမှာသွားပြီးတော့အလမ်းမြည်တယ်။ဘာကြောင့်လဲဆိုတော့အင်ဂျင်ကန်ထဲမှာအလုပ်လုပ်နေတဲ့လူတွေကသူကဒီ CO2 လွတ်ချလိုက်တဲ့အချိန်မှာလူကရှိနေမယ်ဆိုရင် CO2 ကဝင်လာပြီးဖြစ်တဲ့အောက်ဆီဂျင်မရှိတော့အောက်ဆီဂျင်မရှိတော့ရင်ကျွန်တော်ကဘာဖြစ်လဲအသက်ရှူလို့မရတော့အသက်ရှူလို့မရတော့ရင်ဒါသူက3 lip ပဲ unconscious ပေါ့နော်။နောက်ဆုံးဆရာတို့ဘာဖြစ်မလဲအသက်အနေနဲ့ဆုံးရှုံးတဲ့အထိအောင်ဖြစ်နိုင်တယ်။ဒါကြောင့်မလို့သူက imminent အနေနဲ့များတယ်။နောက် imminent အနေနဲ့များတဲ့အတွက်သူကဘာလုပ်မလဲဆိုတော့ CO2 လွတ်တော့မယ်ဆိုတာနဲ့အလမ်းကြီးအလမ်းကလည်းအင်ဂျင်ကန်ထဲမှာအများကြီးပဲเนาะဆရာတို့သိတဲ့အတိုင်းပဲ bridge wall နဲ့ telephone line ဆက်ရင်တော့အောက်မှာကျွန်တော်အလမ်းသွားမိတယ်ဂူဂူဂွန်ဂွန်ဆိုပြီးတော့เนาะအလမ်းကြီးတိုင်းမြေတိုင်းမှာအင်ဂျင်ကန်ထဲမှာချူချီကျနေတဲ့လူကဘာကိုလှမ်းကြည့်ရလဲအလမ်းပန်နယ်ကိုလှမ်းကြည့်ရအလုပ်လုပ်နေတဲ့နေရာနေသူကအလမ်းပန်နယ်ကိုကြည့်လို့ရအမြင့်မှာချိန်ထားအလမ်းပန်နယ်မှာမီးလုံးလေးနဲ့စာလေးနဲ့ရှိအဲ့မှာသူကဘယ်မီးလုံးလေးလင်းလဲဆိုတာကြည့်ဘာလမ်းလဲဆိုတာသူက identify လုပ်ပါเนาะဆိုတော့အခုဒီမှာလည်းဒီတိုင်းပဲ CO2 အလမ်းကြီးတယ် CO2 အလမ်းကတော့သူကဟို beat the overall ဆွဲဆိုလို့ဝေါဆိုတခါလေအတန်အနော်ဆက်တိုက်ကြီးကြီးသွားတာပေါ့နော်ဆိုတော့အဲ့ဒါအလမ်းမြည်ပြီးဆိုတော့သူကလှမ်းကြည့်လိုက်ရင်အလမ်းပန်နယ်ကိုလှမ်းကြည့်လိုက်ရင်အလမ်းပန်နယ်မှာကျွန်တော်ဘာတွေ့လဲဆိုတော့အဲ့ဒီ CO2 မီလုံးလေးရပေါ့လင်းနေလိမ့်မယ်နော် indicator လေးရလင်းနေတယ်ဒါကြောင့်ဆိုတော့ evacuation အလမ်းဆိုတော့အဲ့ဒါပဲ evacuation အလမ်းဆိုတော့တခါတည်းကသူကမေးတယ် CO2 အလမ်းကဘယ်လိုအတန်လဲဆိုပြီးမေးတယ်နော်ဒါကြောင့်ဆိုတော့အတန်ဟိုကကျွန်တော်ခုန meter over time လို့ပဲလို့ပြောတာအဲ့တော့ evacuation အလမ်းဝယ် sound and alarm light sound ဆိုတော့အတန်နဲ့လည်းကျွန်တော်ကပါမယ်ပြီးအလမ်း light ပေါ့မီးနဲ့လည်းလင်းနော်ဆိုတော့အတန်ကြားရုံနဲ့မရဘူး
အလန်းနေရအင်ဂျင်ကန်နဲ့မှမျိုးစုံရှိတယ်အလုပ်လုပ်နေရင်လည်းဂျူရီအင်ဂျင်နီယာနဲ့ဂျူရီကြာနေတဲ့သူကလှမ်းပြီးတော့ကြည့်လိုက်တဲ့အခါမှာအလန်းဘန်နဲ့မှ CO2 မီလုံး CO2 ဆိုတဲ့နော်ပုတ်ကလေးရနေတော့မီလုံးလင်းနေတယ်ဒါဆိုရင် CO2 လမ်းမှာချက်ချင်းတက်ပြီးရ evacuation နော် make sure all person had evacuate from engine room ဒါအရင်အရေးကြီးပါတယ်နော်ဆိုတော့သူကဟို head count လောက်အောင်လူတွေအကုန်ရှိရလားနော်ဆိုတော့ fire ဖြစ်ပြီဆိုရင်တော့ကျွန်တော် emergency အလန်းတီးပေါ့နော် station တွေအားလုံးကို standby call ပြီး station တွေမှာ emergency team တွေရှိတယ် emergency team တွေမှာအကုန်လုံးလူပြန်စစ်သမတော်စီလုံးက head count လောက်ပြီးအားလုံးလူဆုံးပြီဆိုတော့မှကျွန်တော် CO2 ကိုလွတ်တယ်မဟုတ်ဘဲနဲ့လူမဆုံမဲနဲ့လွတ်လိုက်တယ်ဆိုရင်အင်ဂျင်ခန်းထဲမှာလူကျန်နေဆိုပြဿနာရှိ။နော်အထူးသဖြင့်တော့အင်ဂျင်ခန်းထဲကတက်လာတဲ့အင်ဂျင်တင်းပေါ့ဂျူဒီတင်းပေါ့ဂျူဒီတင်းကသူ့လေသူသေးချာပြန်ပြီးတော့ဆေးရနော်။ပြီးတော့မှကျွန်တော်လူဆုံပြီဆိုတော့မှကျွန်တော်လွတ်ချမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် head count လုပ်ခုကအမြဲတမ်းအရေးကြီးပါနော်။ Close all opening door the vents and ventilator နော်အဲ့တော့ဒီ close လုပ်ရမယ်အကုန်လုံးပိတ်ရမယ်။ဒါကြောင့်ခုနဆရာတို့ကျွန်တော် fire tracker လေးနဲ့စပြတာ။သူ့ရဲ့ရွေချက်ကပါလဲဆိုတော့လေကိုဖယ်ထုတ်ဖို့ဖြစ်ပါတယ်။နောက်ကျွန်တော် CO2 ကိုလွတ်လိုက်တယ်လွတ်လိုက်ရင်ခဏတော့ငြိမ်းသွားဒါတကယ်ဖြစ်တာ။နောက်ကျွန်တော်ဒီမှာရန်ကုန်မြစ်ထဲမှာလဲနော်ဒီသမော်တစီမှာဒီလိုပဲဖြစ်ပူရပြီးလောက်မယ်။မီလောင်တဲ့အခါမှာကျွန်တော်ကအင်ဂျင်ကန်မီလောင်နဲ့ထုံးစံနိုင်မယ် CO2 လွတ်လွတ်လွတ်ဆိုလွတ်ချတယ်လူတွေအကုန်ဟက်ကောင်းလုပ်နေရတယ်နော်အလန်းတွေပါနေဒီအကုန်ထွက်လူတွေဟက်ကောင်းလုပ်အားလုံး okay CO2 လွတ်ချဒါပေမဲ့မီးကအစပိုင်းမှာငြိမ်သွားတယ်နောက်ပိုင်းကျတော့မငြိမ်မဲနဲ့ပြန်ပြီးတော့တောက်လာဘာကြောင့်လဲပေါ့ why ပေါ့နော်ဘာကြောင့်လဲဆိုတော့ခုနပြောတဲ့ ventilator တွေကိုသေးသေးချာချာမပိတ်လို့ပါနော်အင်ဂျင်ကန်ထဲမှာဘလူဝါတွေရှိပါတယ်နော်ဆရာတို့ကျွန်တော်တို့အင်ဂျင်ကန်ထဲကိုဆင်းရင်ဆရာတို့ကြားမိလိမ့်မယ်ဘလူဝါတွေအောက်မှာကျွန်တော်သွားပြီးအမောဖြေရအင်ဂျင်ကန်ထဲကတအားပူတော့သိရတယ်နော်ဘလူဝါတွေကလေမှုတ်ထားရှူးရှူးရှူးဆိုအဲ့တော့ကျွန်တော်တအားအိုက်တယ်ရှူးရတဲ့နေဖြစ်လာဘလူဝါအောက်မှာသွားပြီးမတ်တက်ရလိုက်မတ်တက်ရလိုက်ဆိုလေကလူလာပြီးတော့တိုက်တဲ့အခါကျတော့လူကနည်းနည်းလမ်းသွားလက်လက်ဆက်နော်လမ်းလမ်းဆန်းဆန်းပြတ်သွားဒါကျွန်တော်တို့တင်းမမှာလည်းကြုံမှုပါအဲ့ဒီဘလူဝါတွေအကုန်လုံးကရှတ်ဒေါင်းလုပ်အောင်အဲ့ဒါတွေဘလူဝါတွေရှတ်ဒေါင်းမလုပ်ရင်ကျွန်တော်ဘာဖြစ်နေမလဲအောက်ဆီဂျင်ဆပ်ပလိုင်းပေါ့ထည့်ပေးနေတစ်ဖက်ကလည်းကာဗွန်ဒိုင်အောက်ဆိုက်ကဝင်လာတစ်ဖက်ကလည်းအောက်ဆီဂျင်ကဝင်လာလဲဆိုရင်ဒါဘလို့မှမီးရငြိမ်းမှာမဟုတ်ဘူးเนาะဒါကြောင့်တို့ကကာဗွန်ဒိုင်အောက်ဆိုက်ဝင်လာကစားမှာတော့မီးရမီးညွန့်ကျိုးသွားပြီးငြိမ်သွားတယ်ဒါပေမဲ့ကာဗွန်ဒိုင်အောက်ဆိုက်ကခဏပဲအောက်ဆီဂျင်ကထပ်ပြီးတော့ဝင်လာတဲ့အခါကျတော့မီးရပြန်တောက်တယ်ဒါတွေကခဏခဏသင်မိုးတွေမှာလည်းဖြစ်ပါเนาะဒါအင်မတန်အရေးကြီးတဲ့ချက်ဖြစ်ပါတယ်ဒါကြောင့်ဆရာတို့ခုနပြောတယ် basic concept ပေါ့เนาะအဓိကသူ့ရဲ့ theory ကိုကျွန်တော်တို့ကထည့်ပေးတာเนาะ okay အဲ့တော့ဒီမှာကျွန်တော်ဘာလို့ဖို့အရေးကြီးလဲ close လုပ်မယ်တဲ့ ventilator တွေเนาะ opening the door အကုန်ပိတ်ရမယ်အဲ့မှာကျွန်တော်ခုန blower တွေရှိတယ်ပြီးရင်ကျွန်တော် manual လက်နဲ့ဆွဲရတဲ့ဟာလည်းရှိ fire damper တချို့ကဒီ handle နဲ့เนาะအပိတ်ဖွင့်လုပ်တဲ့ဟာလည်းရှိတယ်တချို့ကြတော့ handle နဲ့မဟုတ်ဘဲနဲ့ကျွန်တော်ကခုနကကျိုးဆွဲတဲ့ခွင်းလေးနဲ့တတ်ထားပြီးကျိုးဆွဲတဲ့ funnel မှာရှိတယ်เนาะ engine room ရဲ့ funnel မှာအများဆုံးဖြစ်ရှိအပေါ်မှာ skylight door လို့ပါတော့ပိတ်ရမယ်အပေါက်လေးရှိတယ်အဲ့ဒါလေးအကုန်လုံးကျွန်တော်လိုက်ပိတ်ရအောင်เนาะအဲ့ဒါလေးအလုံးပိတ်ပြီးတော့မှ open the cylinder ပါ cylinder ပါကိုစောက်ဖွင့်မယ် check the pressure gauge pressure gauge ဆိုတာဒီဟာလေးကိုကျွန်တော်ပြောတာပါဒါကတော့တစ်စီးနဲ့တစ်စီးတော့တူချင်းမှတူပါလိမ့်မယ်တင်မောတစ်စီးနဲ့တစ်စီးနဲ့ instruction ကမတူဘူးဒါပေမဲ့ generally ကတော့ဒီပုံစံအတိုင်းပဲသူကလုပ်တယ်เนาะ more or less equal ပေါ့เนาะတိတ်တော့မပွားဘူးအဲ့တော့ဒီမှာသူကတော့လီဗာကိုဖွင့်မယ်ဖွင့်လိုက်တဲ့ခါလေးလီဗာကပွင့်သွားတယ် gas ကမထွက်လာမှဆိုတဲ့အတွက်เนาะသူကဒီ cylinder ဘာကိုလည်းဖွင့်လီဗာကိုလည်းဖွင့် gas ကထွက်မထွက်ကိုလည်းစစ်ဒါတော့ဒီပုံရကျွန်တော်တို့ပြောတာပေါ့နော်တစ်စီးနဲ့တစ်စီးရတော့မတူပါဘူးခုနပြောသလိုပေါ့တချို့သင်္ဘောတွေမှာကျတော့ဒီ pilot board တွေက CO2 O အကြီးနှလုံးချိန်ထားပြီးတော့ pilot board တွေဖြစ်နေသူကလုပ်တာနော်ဒီဖွင့်တဲ့ control bar လေးကိုပဲ box ထဲမှာထည့်ထားတယ် CO2 pilot board တွေနှလုံးအောင်ဘေးထဲမှာရှိတယ်အဲ့ဒီ control bar ရဲ့နော်ဒီ box တွေကိုဖွင့်လိုက်တာနဲ့ engine ခန်းထဲမှာသွားပြီးတော့အလန်းမြင်အောင်လုပ်တာနော်အဲ့တော့ဒီမှာတော့ဒီပုံရဆိုရင်တော့ valve 1 valve 2ကို release လုပ်မယ်နော်ပြီးကျတော့ pressure CO2 well open the pressure operate the release system အဲ့ဒါကဒါကိုပြောတော့ပါနောက်ခုနကျွန်တော်ပြောခဲ့တယ်ဒီကနေပြီးတော့နောက်ဆရာတို့ကဖွင့်လိုက်တဲ့အခါမှာပေါ့နောက်တော့ဒီ cabinet လေးကိုဆရာတို့ကဖွင့်ပြီးတော့ဒီကနေပြီးတော့ဆွဲလိုက်တယ်ဆွဲလိုက်တာနဲ့ဒီကောင်ကဒါ engine gun အဝအနေလှမ်းဆွဲရင်လည်းရနောက်ပြီးကျွန်တော်ဒီကဒီ CO2 gun နဲ့ရနေလည်းကျွန်တော်ဖွင့်လိုက်လို့ရနောက်ဖွင့်လိုက်ပြီးဆိုရင်ဒါကဒီစပြီးတော့เนาะဒီ abundant door လေးကိုဖွင့်လိုက်တာနဲ့သူကအလန်းမြည်ပဲနောက်သူက200ရှိတယ်ဆရာတို့ရှိမှပြောသလို carbon dioxide เนาะ CO2 room နဲ့မှလည်းကျွန်တော်ရှိတယ် engine gun ရဲ့အဝ entrance ပေါ့เนาะကျွန်တော်ခုန wireless တွေပါလေလေ change room ဘာလို့ရဲ့ဘေးတွေเนาะများသောဖြင့် ECR တို့ဘာလို့ရဲ့အဲဒီ engine main entrance ရဲ့ဘေးနားလေးမှာအဲ့ဒီကောင် box stand ရှိတယ်ဒါပေမဲ့ an intended ဘာမှမမမျောလင့်မဲနဲ့ဒီကောင်ကိုမတော်တဆသုံးမိမှမျိုးဘာမျိုးဖြစ်မှာဆိုတဲ့အတွက်เนาะတော့နဲ့ပိတ်ရင်ပိတ်ထားမှာတခုခုပေါ့အလွယ်တကူမဟုတ်ဘဲနဲ့သူကပိတ်တော့ပိတ်ထားမှာအဲ့ဒီကောင်เนาะဆိုတော့ဒါကစဖွင့်တယ်နေရအဲ့တော့ဘာလုပ်မလဲဆိုတော့သူကဒီကเนาะဒီဘားကိုဆွဲခွင့်လိုက်တာเนาะ bottle နှစ်ခုပေါ့ဒီဘားတော့ပုံထဲမှာတော့တေးသေးနှလုံးပြထားတယ်เนาะတင်မောကသေးတာတင်မောကြီးရဆိုရင်လည်း bottle အကြီးဖြစ်လိမ့်မယ်အဲ့တော့ဒီနှလုံးကလက်နဲ့သူကအလွယ်တကူဆွဲဖွင့်လို့ရတယ်အနေထားရှိတယ်အများကြီးကြတော့သူကလက်နဲ့ဆွဲဖွင့်လို့မရဘူးဒါကြောင့်ဒီနှလုံးကိုစာဖွင့်တယ်ဖွင့်တော့ဒီနှလုံးကနေရှူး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 ဆိုဂက်စ်တွေထွက်လာမယ်ထွက်လာတဲ့ဂက်စ်ကြီးကဒီစလင်နာလေးရဲ့ဝင်မယ်စလင်နာလေးကဒီကောင်တွန်းချတွန်းချတဲ့အခါမှာဒီကျူးကစီးရီလိုက်အတွက်လိုက်ကြီးဆွဲမယ်ဆွဲတဲ့အခါကျတော့ဒီမှာရှိတဲ့ CO2 ကန်နော် CO2 bottle တွေဒီဖုံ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 ဆိုတော့အကုန်လုံးကဖွင့်ထွက်ဖွင့်ထွက်ပြီးတော့ CO2 ကအဲ့မှာအင်ဂျင်ကန်ထဲကိုဝင်သွားမယ်နောက်အခုကျွန်တော်တို့ဆွေးနွေးနေတဲ့အကြောင်းအရာကဘာကိုဆွေးနွေးနေတာလဲဆိုတော့ကျွန်တော်ကengine room fire နော် engine room fire ကိုညှိနေတဲ့အကြောင်းကိုဆွေးနွေးနေတာဖြစ်ပါတယ်เนาะဒါကြောင့်ဆရာတို့ခုနရှေ့မှာကျွန်တော်ပြောခဲ့ပါတယ်နှစ်ပိုင်းခွဲပြီးတော့เนาะကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်တစ်ခုက engine room မှာဖြစ်တဲ့ engine room fire ကိုဆွေးနွေးတာဖြစ်ပါတယ်เนาะနောက်တစ်ခုက cargo hold မှာဖြစ်မယ် cargo fire ကိုဆွေးနွေးမှာဖြစ်ပါတယ်
Okay, now that you know, power to the CO2 pressure, not operator release, low man, being CO2 gas when then release into the engine room after 30 second delay. Not 30 second delay, or the more movie video to a poly man, to a digger check out of Palo Dallas or not engine can do the trouble to a chain out, not the power, point a cabinet, not cabinet to point it down in engine camera, lammy, we are going to be a I'm not to a pure mass CO2 to the channel. It doesn't who general, so you get a jang yaga, not bow, so you need a less or. Engine room fire, not engine room fire, but low less, you do system, but low less.